Menega, Ninyai Lungan and Shilin Wego, Piradu Ninyai Posong Lungan Comriga, Usong Jimbara Pibi, Lame, Nangae Swinu Way Assembly Jawin, Nangae Padi Retail Pawin Jabu, Jue Janet Jimbara Pibare, Ari Buego, Nangae Padi Chosa Chow Padiga Kuzale Retail Swinu Gajabare. ဒီနေ့ဒီလေပြာတော့ကာလို့အကြည့်တော့နော်ဒီမှာအဓိကပြည်ရေးစစ်တေအကြည့်ချင်းနေတဲ့ကြောင့်ပြောစီဖြစ်ပါဘူးအဲ့တော့အခေတော်စီနိုင်ငံထူထောင်နေဆိုရင်ငင်းကြမ်းဖို့လိုပါတယ်အဲ့တော့တရားဒီနေ့ငင်းကြမ်းရေးဆိုတဲ့ဘုရားကျောပန်းမှုတွေကဓမ္မကနေစီရဲ့စစ်မှန်တဲ့ကြောင့်ဖြစ်ရတဲ့တကယ်ခြေတာလို့အချက်ဒါတော့ငင်းကြမ်းကြောပန်းမှုဒီနေ့ကျွန်တော်တို့နိုင်ငံတော်စွာငင်းကြမ်းပို့ဆော
တနင်္ဂနွေနေ့ပြည်ခတ်တိုက်ခိုက်မှုရစဲရေညှိနှိုင်းရေးအဖွဲ့ NCCT နဲ့တနင်္ဂနွေနေ့ပြည်ခတ်ရစဲရေလက်မှတ်ရေးထိုးဖို့အတွက်မူကြမ်းတစ်ခုရအောင်မြန်မာနိုင်ငံရေးစံနာမှာထပ်မံဆွေးနွေးမှာဖြစ်ပြီးစက်တင်ဘာလတည်းမှာတနင်္ဂနွေနေ့ပြည်ခတ်ရစဲရေလက်မှတ်ရေးထိုးနိုင်မယ်လို့ဝန်ကြီးဦးအောင်မင်းကပြောထားပါတယ်ခင်ဗျာ။